ပြည်ပနိုင်ငံအသီးသီးကိုရောက်ရှိနေကြတဲ့မြန်မာနိုင်ငံသားများကိုကယ်ဆယ်ရေးလေကြောင်းခီးစဉ်ဖြင့်ပြန်လည်ခေါ်ဆောင်ခဲ့ရာ2020ပြည့်နှစ်ဇူလိုင်လ28ရက်နေ့အထိပြည်ပရောက်မြန်မာ1992ဦးကိုပြန်လည်ခေါ်ဆောင်ခဲ့ပြီးဖြစ်တယ်လို့သိရပါတယ်။ပြည်ထိုင်နိုင်ငံနဲ့ဥရောပနိုင်ငံများအမေရိကန်ပြည်ထောင်စုအရှေ့အလယ်ပိုင်းနဲ့အာဖရိကနိုင်ငံတို့မှအခက်အခဲကြုံတွေ့နေရတဲ့မြန်မာသင်္ဘောသားများ၊ကျောင်းသားများ၊အစိုးရပညာတော်သင်များလုံသမားများစတဲ့မြန်မာနိုင်ငံသား205ဦးကိုဇူလိုင်လ28ရက်နေ့ကပြန်လည်ခေါ်ဆောင်ခဲ့ပါတယ်။ပြန်လည်ခေါ်ဆောင်ရေးအတွက်မြန်မာတန်ယုံလန်ဒန်မြို့အနေဖြင့်ဥရောပအရှေ့အလယ်ပိုင်းနဲ့အာဖရိကနိုင်ငံများရှိမြန်မာတန်ယုံ17ယုံနဲ့သက်ဆိုင်ရာဝန်ကြီးဌာနများနဲ့ညှိနှိုင်းဆောင်ရွက်ခဲ့ခြင်းဖြစ်ပြီးမြန်မာနိုင်ငံသားများမှာကာတာအဲလိုင်းဖြင့်ဇူလိုင်လ28ရက်နေ့မှာပြန်လည်ရောက်ရှိခဲ့ခြင်းဖြစ်ပါတယ်။နိုင်ငံတကာခီးတဲ့တင်လေယာဉ်များပြန်တမ်းမှုယာယီအဆိုင်ထားခြင်းကြောင့်ပြည်ပနိုင်ငံအသီးသီးမှပိတ်မိပြီးအခက်အခဲကြုံတွေ့နေကြတဲ့မြန်မာနိုင်ငံသားများအားပြန်လည်ခေါ်ဆောင်နိုင်ရေးအတွက် COVID-19 ကာကွယ်ထိန်းချုပ်ကူးသရေးအမျိုးသားအဆင့်ဗဟိုကော်မတီရဲ့နိုင်ငံခြားရေးဝန်ကြီးဌာနအနေဖြင့်သက်ဆိုင်ရာမြန်မာတန်ယုံကောင်စွင့်ဝင်ချုပ်ယုံများနဲ့မြန်မာနိုင်ငံရှိသက်ဆိုင်ရာဝန်ကြီးဌာနတို့နဲ့ပူးပေါင်းညှိနှိုင်း၍ဆောင်ရွက်နေတာဖြစ်တယ်လို့သိရပါတယ်။ဇူလိုင်လ28ရက်နေ့အထိမြန်မာနိုင်ငံသားဥယျာဉ်စုစုပေါင်း 1,992 ဦးအားမြန်မာနိုင်ငံကိုပြန်လည်ခေါ်ဆောင်ပေးခဲ့ပြီးဖြစ်ပါတယ်။မြန်မာနိုင်ငံကျန်းမာရေးနဲ့အားစားဝင်ကြီးဌာနနဲ့လေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနတို့ရဲ့ထုတ်ပြန်ချက်များအရရန်ကုန်အပီပီဆိုင်ရာ၄စိတ်မှာနိုင်ငံတကာမှခီးသည်တင်လေယာဉ်များဆက်ရောက်ခွင့်ကို2020ပြည့်နှစ်မတ်လ30ရက်မှစတင်ပြီးယာယီရပ်ဆိုင်းခဲ့ခြင်းဖြစ်ပြီးအဆိုပါရပ်ဆိုင်းမှုအားဇူလိုင်လ31ရက်နေ့အထိတက်တန်းတိုးမြှင့်ထားကြောင်းသိရပါတယ်။